ာနာသိန်းကလေးကအာနာရှင်ဆန့်ကျင်ရေးဆန္ဒပြပွဲတွေမပြတ်ပြုတ်လုံနေတဲ့စကိုင်းတိုင်းအတွင်းကဒေသတချို့မှာအခုရပိုင်းစစ်တပ်ကမီရှို့မှုတွေပြုတ်လုံနေတဲ့အတွက်ဆန္ဒပြပွဲတွေလျော့နေသွားတယ်လို့သိရပါတယ်စကိုင်းတိုင်းဟာစစ်ကောင်စီကိုပြန်လည်ထိုးနှက်နေတဲ့ကာဝယ်ရေးတပ်တွေအားကောင်းတဲ့နေရာဖြစ်ပါတယ်။စစ်ကောင်စီအာဏာစသိမ်းကလေးကစစ်ကောင်စီကိုအပြင်းအထန်ဆန့်ကျင်ခဲ့တဲ့နေရာလည်းဖြစ်ပါတယ်။ဒါကြောင့်လည်းစစ်ကောင်စီတပ်တွေဟာအညိုးတကြီးနဲ့ဒေသခံပြည်သူတွေကိုဖမ်းဆီးနှိပ်စက်တာ၊အင်အားသုံးထိုးစစ်ဆင်မီရွာတွေကိုမီးရှို့ဖျက်ဆီးတာတွေအဆက်မပြတ်လှုပ်ဆောင်နေတာပါ။စကောင်စီတက်တွေဟာအခုဆိုရင်စကိုင်းတိုင်းတွေကလယ်မြေတွေမှာထွန်ရက်စိုက်ပျိုးထားတဲ့စပားတွေကိုအင်အားသုံးထိုးစစ်ဆင်ပြီးအတင်းအဓမ္မရိတ်သိမ်းနေလို့လည်းသတင်းတပုတ်မှာတွေ့ရပါတယ်။ဒါဟာစကိုင်းတိုင်းကစကောင်စီကိုစန့်ကျင်တဲ့ပြည်သူတွေနဲ့ကာကွယ်ရေးတပ်ဖွဲ့တွေရဲ့ရိတ်ခါကိုဖျက်တောက်ခြင်းတစ်မျိုးပဲဖြစ်ပါတယ်။စကောင်စီတက်တွေဟာစကိုင်းတိုင်းတွေကကြေးရွာတွေကိုမီးရှို့ဖျက်ဆီးနေရကြောင်းဒေသခံအတော်များများဟာအင်ဂျီရှာမဲ့ဖြစ်နေရပြီးဆစ်ရှောင်နေရတဲ့ပြည်သူတွေတနေ့ထက်တနေ့တိုးပွားလာနေပြီးဖြစ်ပါတယ်။ဒါကြောင့်လည်းစကောင်စီကိုစန့်ကျင်တဲ့ဆန္ဒပြပွဲတွေမှာပြည်သူတွေမပါဝင်နိုင်တော့ပဲစကိုင်းတိုင်းတွေကဒေသတချို့မှာဆန္ဒပြပွဲတွေညှော့နေလာတာဖြစ်ပါတယ်။ဒါအပြင်မြို့ပြတွေမှာလည်းစစ်ကောင်စီတပ်တွေရဲ့ဖိနှိပ်နှင်းဆဲမှုတံကိုမခံနိုင်လို့ဆန္ဒပြပွဲတွေမရှိသလောက်လျော့နေသွားပြီးဖြစ်ပါတယ်။ဆန္ဒပြပွဲတွေမရှိတော့တာနဲ့စစ်ကောင်စီတပ်တွေအပေါ်ပြည်သူတွေရဲ့စန့်ကျင်တဲ့စိတ်ဓာတ်တွေလျော့နေသွားပြီလား။တော်လှန်ရေးမှာသွေးအေးသွားပြီလားဆိုတဲ့မေးခွန်းမေးစရာရှိပါတယ်။နေဦးတော်လှန်ရေးအစပိုင်းမှာစစ်ကောင်စီကိုစန့်ကျင်တဲ့ဆန္ဒပြပွဲတွေမြန်မာပြည်အနှံ့အပြားချင်းချင်းတဲ့ကျင်းပါခဲ့တာအများအသိပဲဖြစ်ပါတယ်။ဒါပေမဲ့နောက်ပိုင်းမှာတော့စစ်ကောင်စီတပ်တွေရဲ့အင်အားသုံးဖြိုခွင်းမှုဖမ်းဆီးနှိပ်စက်မှုတွေနဲ့ပြစ်ခတ်နှိမ်နှင်းမှုတွေကြောင့်ဆန္ဒပြပွဲတွေတဖြည်းဖြည်းလျော့နေလာရင်ຫນွေဦးတော်လန်ရှိရဲ့ပုံတရဟာပြောင်းလဲခဲ့ပါတယ်။ပြည်သူတွေဟာလမ်းမပေါ်ထွက်ဆန္ဒပြရာကနေလက်နက်ကင်ပြီးတိုက်ပွဲဝင်တဲ့နီလန်နဲ့တပ်တမန်ရေးအရာနိုင်ငံတကာအသိအမှတ်ပြုမှုကိုရယူတဲ့နီလန်နှစ်သွဲစလုံးကိုအသုံးပြုပြီးစကောင်စီကိုအမြင့်ဖြတ်ဖို့ကြိုးပမ်းလာခဲ့တာနှစ်နှစ်နီးပါးရှိခဲ့ပါပြီ။ဒီအချိန်မှာပဲစကောင်စီရဲ့ဖိနှိပ်မှုအင်အားသုံးဖြိုခွင်းမှုတွေကြားကနီးမျိုးစုံနဲ့ဆန္ဒထုတ်ဖော်ပွဲတွေပြုလုပ်နေစေဖြစ်ပါတယ်။အထူးသဖြင့်တော်လန်ရေးအကောင့်နဲ့စကိုင်းတိုင်းလိုနေရာမျိုးမှာဆန္ဒပြပွဲတွေမပြတ်ရှိနေစေဆိုတာသတင်းတွေအရသိရပါတယ်။မျိုးပြတွေအထူးသဖြင့်ရန်ကုန်မန္တလေးလိုနေရာမျိုးတွေမှာတော့ဆန္ဒထုတ်ဖော်ပွဲတွေရှိနေပေမဲ့အထူးတတိထားပြီးပြုလုပ်ကြရပါတယ်ဒါပေမဲ့လည်းဂျိုကြားဆိုသလိုရှိနေသေးပါပဲဖိနှိပ်မှုတွေကစန့်ကျင်ဆန္ဒပြပွဲတွေဟာပြည်သူတွေရဲ့ဆန္ဒကိုဖော်ပြရာရောက်တဲ့အတွက်အရေးကြီးပါတယ်ဒါပေမဲ့ဆန္ဒပြတာနဲ့မထိုက်တန်အောင်တုံ့ပြန်တဲ့စစ်ကောင်စီတပ်တွေရဲ့အနေရကိုသတိထားရှောင်ရှားဖို့ကပိုပြီးအရေးကြီးပါတယ်။ပြည်သူလူထုကိုနှီးမျိုးစုံနဲ့နှိပ်စက်ညှဉ်းပန်းနေပြီးလူဒုက္ခစိတ်ဒုက္ခပေးနေတဲ့စစ်ကောင်စီအပေါ်မှာကိုကျိုးရှာသမားအနေစုကလွဲလို့ပြည်သူတရက်လုံးကအခဲမကြည့်ပါဘူး။အတန်တိတ်သပိတ်မှာပြည်သူတွေဟာတညီတညွတ်တည်းရှိခဲ့ကြတာတွေ့ခဲ့ရပြီးဖြစ်ပါတယ်။စကောင်စီတက်တွေကြေးရွာတွေကိုမီးရှို့တယ်ဆိုတာကလည်းပြည်သူတွေစိတ်ထဲအကြောက်တရားထဲ့သွင်းနေတာဖြစ်ပါတယ်။ဒါလို့ရင်ဖမ်းမယ်ဟိုဟာလို့ရင်အရေးယူမယ်ဆိုတဲ့စကောင်စီရဲ့တနေ့တမျိုးမရိုးရအောင်ထုတ်နေတဲ့ဥပဒေတွေကိုကြည်လိုက်ရင်စကောင်စီတက်တွေဟာပြည်သူတွေကိုဘလောက်ကြောက်ရွံ့နေလဲဆိုတာသိသာပါတယ်။ဒါဟာပြည်သူလူထုရဲ့အောင်မြင်မှုပါပဲ။ပြည်သူလူထုဟာလမ်းပေါ်ထွက်ပြီးဆန္ဒမထုတ်ဖော်ရုံကလွဲပြီးမနှက်မိုးလင်းတာရှင်တွေကနေစစ်ကောင်စီစန့်ကျင်ရေးဆန္ဒထုတ်ဖော်ပွဲတွေကျင်းပနေတာဖြစ်တဲ့အတွက်တော်လန်ရေးမှာသွေးမအေးချောင်းနဲ့တပ်နိုင်တဲ့ဘက်ကနေတော်လန်ရေးမှာပါဝင်နေတာဖြစ်တဲ့အကြောင်းတင်ဆက်လိုက်ရပါတယ်။